Apple company ရဲ့အမှုဆောင်အရာရှိချုပ် Tim Cook ဟာ American ပြည်တော်စု George Washington တက်ကတိုပွဲနှင်းသဘင်မှာမိကွန်းပြောတဲ့သတင်းကိုနိုင်ငံတကာသတင်းတပုတ်ကနေအခုလိုမြင်တွေ့ကြရအောင်မှာဖြစ်ပါတယ်You were named the Financial Times person. American ပြည်ထောင်စု Washington DC မှာရှိတဲ့ George Washington တက္ကသိုလ်ရဲ့2015ခုနှစ်အစတင်နှစ်အတွက်ပွဲနှင်းသဘင်ကို Apple CEO Tim Cook တက်ရောက်ခဲ့ပါတယ်။ Tim Cook ဟာဒီအခမ်းအနားကိုတက်ရောက်ခဲ့ပြီးမေကွန်းမပြောခင်မှာဘွဲ့ရအကြောင်းသားတွေအားလုံးဟာ Apple ထုတ်ကုန်တွေကိုဝယ်ယူသုံးစွဲနေတဲ့ဖောက်သည်တွေဟုတ်ချင်မှာဟုတ်မယ်လို့ရည်စရာပြောခဲ့ပါတယ်။Tim Cook ကဒီနေ့အတွက်မေကွန်းကိုကြောင်းတာဝန်ရှိသူတွေကတေချာပြောပြဖို့တောင်းဆိုထားပါတယ်။မေကွန်းမပြောခင်မှာကျွန်တော်ဖုန်းကိုအတန်ပိတ်ထားပေးဖို့လည်းပြောတယ်။အဲ့ဒီတော့မောင်မယ်တို့တွေက Apple ဖုန်းရှိသူကဖုန်းတန်ကိုပိတ်ပါ။တခြားဖုန်းကင်တဲ့သူကတော့ကောင်တာမှာသွားအပ်ပါ။ Apple ထုတ်ကုန်တွေအားလုံးက recycle လုပ်လို့ရပါတယ်လို့ရည်စရာနဲ့စပြောပါတယ်။Find your North Star. Tim Cook ဟာဘွဲ့ရမောင်မယ်တွေကိုသူ့ဘဝစကြောင်းကိုလည်းပြောပြခဲ့ပါတယ်။သူဟာ1980ပြည့်နှစ်တွေမှာအလဲဘာမပြည်နယ်မှာနေထိုင်ခဲ့တာဖြစ်ပြီးသူငယ်စဉ်ကနားထောင်မှုတွေမိကွန်းတစ်ခုကိုပြန်လည်ဝေမျှပါတယ်။ပညာတတ်သူတွေအားလုံးဟာလုပ်ငန်းခွင်ကိုဝင်ရင်ကိုတက်သည့်နားလည်ထားတဲ့ပညာတွေကိုပြန်အသုံးချဖို့နဲ့ကိုလုပ်တဲ့အလုပ်ကိုဘယ်တော့မှနောက်မဆုတ်ဖို့တွေကိုပြောကြပါတယ်။ Right and good.and just တင်တို့ဟာတော်ရာလှုပ်ဖို့နဲ့ကောင်းတာလှုပ်ဖို့ကိုရွေးမနေပါနဲ့တော်ရာလှုပ်လို့ကောင်းတာလှုပ်လို့အဓိကကမှန်ကန်ဖို့လိုပါတယ်ဘယ်အရာကိုရွေးရွေးအကောင်းဆုံးဖြစ်ဖို့ကြိုးစားရမယ်လို့ပြောပါတယ် George Washington တက္ကသိုလ်ဘွဲ့နှင်းသဘင်မှာ Tim Cook ရဲ့မိကွန်းကိုနားထောင်ဖို့လူပေါင်း 25,000 တက်ရောက်ခဲ့ပါတယ်အဲ့ဒီထဲက 6,000 ကတော့ဘွဲ့ရအကြောင်းသားတွေဖြစ်ပါတယ်ရှင်